မင်္ဂလာပါရှင်ခစ်စစ်စီကွန်ပျူတာသင်တန်းမှကျော်ဆိုပါရစေအဲကြည်ပြဒီနေ့အစ်စင်မှာ test function ကိုဘယ်လိုသုံးရမလဲဆိုတော့အခြေခံပိုင်းလေးတွေကို9မိနစ်စာ sharing လေးလုပ်ပေးသွားပါမယ် okay ဒါဆိုလို့ရှိရင်ဒီမှာဒီလုပ်ငန်းခွင်မှာပေါ့နော်အကူရမရီလုပ်ငန်းခွင်မှာဆိုလို့ရှိရင်ဒီဟာဒီနံပါတ်ရေးထားမယ်ပေါ့အဲ့ဆိုရင်ဒီမှာအတော့ညီမကတော့ကုတ်နံပါတ်ပုံစံလေးတွေရေးထားတယ်ပြီးရင် product name ဆိုတဲ့ function လေးတွေ product name ကိုယ့်ရဲ့ product တွေရေးထားတယ်ပြီးတော့ retail price ဆိုတော့ညီမတို့လက်လီရောင်းတဲ့အခါမှာစီးနှုံးလေးတွေပေါ့နော်အဲ့တော့ဒါလေးတွေကဒီမှာစီးရင်တစ်ခုချင်းစီတစ်ခုချင်းစီကိုမလုပ်ထားလဲဆိုရင်တွင်းထားတယ်အဲ့ဒီထက်ကနေပြီးတော့မှသူကဒီ SKU နံပါတ်မှာသူပါရရှိလဲဆိုရင် ACM 110WW ဆိုပြီးတော့မှပေါင်းထားတဲ့စင်းလေးကိုညီမတို့ကပါလုပ်ချင်တာလဲဆိုရင် ACM ဆိုတာက supplier ID နံပါတ်ပြီးတော့110ဆိုတာကတော့ပတ်တင်နံပါတ်ပေါ့နော် product code ကတော့နောက်က WW ဆိုတဲ့နံပါတ်ပေါ့အဲ့စင်းလေးတွေအဲ့စလုံးလေးတွေကိုညီမတို့ကဒီလိုမျိုးပေါင်းချင်တာမျိုးမဟုတ်ဘဲနဲ့တိတန်တစ်ခုချင်းစီကိုခွဲထုတ်ချင်တာအဲ့လိုလေးခွဲထုတ်ချင်တယ်ဆိုရင်ဘာ function လေးသုံးမလဲဆိုရင်သူက left ရယ် right ရယ် mid ရယ်သုံးခဲ့ပေးရပါမယ်နော် okay ဒါဆိုလို့ရှိရင်ဒီနေရာလေးမှာ left ရယ်ဒီ function လေးကိုတစ်ချက်ပြပေးပါမယ်နော်အဲ့တော့ဒီမှာသူက left ဆိုရင်စာလုံးလေးတွေကိုရှင်းဆုံးအနေပြီးတော့ဆွဲထုတ်လို့ရတယ် right ဆိုရင်တော့စာလုံးလေးတွေကိုနောက်ဆုံးအနေပြီးတော့မှဆွဲထုတ်လို့ရတယ် mid ဆိုတာလေးကကြတော့ညီမတို့လိုချင်တဲ့နေရာအနေလိုအပ်တယ်လို့ဆွဲထုတ်လို့ဆွဲထုတ်လို့ရတယ်အဲ့တော့ left function သုံးမယ် right function သုံးမယ်သုံးလို့ရတဲ့ argument ကအတူတူပါပဲမှဆိုရင် text သိရမယ်စကားလုံးသိရမယ် number character number character ဆိုတော့ခုမှရှိတဲ့စလုံးအီအတွက်ဘယ်နှလုံးဆွဲထုတ်မလဲပေါ့နော်အဲ့လိုလေးတည်ရပါမယ်โอเคဒါဆိုလို့ရှိရင်ညီမတို့က left ဆိုတဲ့ function လေးကိုဒီမှာစပြီးတော့มาသုံးလိုက်မယ်ညီမချင်းလေးထိုးလိုက်မယ် left left test နည်းနည်းလေးမြင်မြင်ရမှာဆိုလို့ချက်ပြီးမယ်เนาะโอเคဒါဆိုဒီမှာညီမချင်းလေးထိုးလိုက်မယ် left text ဆိုတဲ့နေရာလေးမှာကိုလိုချင်တဲ့စကားလုံးလေးကိုယူလိုက်မယ် comma လေးခံလိုက်မယ်ပြီးသွားပြီဆိုရင်ဒီထဲမှာဘယ်နှလုံးဆွဲထုတ်ချင်တာလဲညီမတို့ဆွဲထုတ်ချင်တာက A ရယ် C ရယ် M ရယ်ဆွဲထုတ်ချင်တာဖြစ်တဲ့အတွက်ကြောင့်၃လုံးဆွဲထုတ်မယ်ပေါ့နော်ပြီးရင်ခွင့်လေးပိတ်အနာလေးခေါက်ချလိုက်တယ်ဆိုရင်ဒီမှာ ACM ဆိုပြီးတော့ကြာလာပါလိမ့်မယ်နောက်ခုက PRD part ဟုတ်ပြီလားဆိုရင်ဒီမှာတွေ့ကြည့်လိုက်မယ် PRD part ဆိုတော့ part တဲ့ဆလုံးလေးရဲ့သူကဒီမှာ110ကိုရချင်တာဟုတ်110ဆိုတာဘယ်မှာရှိတာလဲဆိုအလဲမှာရှိတယ်အလဲမှာရှိတာဖြစ်တဲ့အတွက်ကြောင့်ညီမတို့ဆွဲထုတ်တဲ့အခါမှာ mid နဲ့ဆွဲထုတ်ရမယ်အဲ့တော့ mid သုံးတော့မယ်ဆိုရင်သူက test ကိုသိကျင်တဲ့စာလုံးရှိရမယ်ပြီးရင် start number ဘယ်နှလုံးမျိုးကစယူမလဲဆိုတာကိုသိရမယ် start number ကဒီမှာကျတော့1ကနေစယူမှာဆိုတော့ရည်တွက်လို့ရတယ် A ရယ် C ရယ် M ရယ်ဆိုရင်သုံးလို့1ကဘယ်နေရာစတာလဲဆိုရင်4လုံးမျိုးကစတာဒါဆိုရင်ညီမတို့ယူရမှာက4လုံးမျိုးကနေစယူမယ်ဘယ်နှလုံးထိယူမှာလဲ1 3ရဆိုတော့3လုံးယူမယ်ပေါ့သဘောက4လုံးမျိုးကနေစမယ်3လုံးယူမယ်အဲ့ဒီသဘောကိုပြောချင်တာအဲကြောင့်မလို့ညီမတို့ဒီနေရာလေးမှာဆွဲထုတ်တဲ့အခါမှာလိုအပ်တဲ့နေရာကနေဆွဲထုတ်ရမှာဖြစ်တဲ့အတွက် mid နဲ့သုံးပါမယ်နော် okay ဒါဆိုညီမချင်းလေးထိုးလိုက်မယ် mid ပြီးတော့ test test ဆိုတဲ့နေရာလေးမှာကိုလိုချင်တဲ့စကားလုံးလေးကိုယူလိုက်မယ် comma နောက်တစ်ခုလေးက step number step number က4လုံးမျိုးကနေစပါမယ် comma number character ဘယ်နှလုံးယူမှာလဲ3လုံးပြီးရင်ခွင့်လေးပိတ်အနာလေးခေါက်ချလိုက်ဒါဆိုရင်ဒီမှာ130ဆိုပြီးတော့မှထွက်လာပါလိမ့်မယ်နောက်ခုလေးရတော့ဒီနေရာလေးမှာကုတ်နံပါတ်လေးယူချင်တာဟုတ်ပြီအဲ့ဆိုရင်ကုတ်ကဘယ်မှာရှိတာလဲနောက်ဆုံးမှာရှိတာနောက်ဆုံးနှလုံးကိုဆွဲထုတ်ချင်တာဖြစ်တဲ့အတွက်ညီမတို့ပါနဲ့သုံးရလဲဆိုရင် right ဆိုတဲ့ function နဲ့သုံးပြရပါတယ်အဲ့ဆိုညီမချင်းလေးထိုးလိုက်ပါ right ကိုလေးစမယ်ပြီးတော့ test ကဒီဟာလေးပေါ့ www နှလုံးယူချင်တာဆိုတော့1ကိုလေးပိတ်လိုက်ဒါလေးကဒီမှာနော်ဒီလိုလေးတွေ့ပြရမှာနော် okay ဒါဆိုရင်ရပါပြီပြီးရင်အနာလေးခေါက်ချလိုက်ပါအဲ့ဒါဒီလိုလေးရလာမယ်အဲ့တော့ဒီလိုမျိုးလေးတွေလောလောကူကူဆွဲထုတ်ခြင်းနဲ့ရှင်းဆုံးကနေဆွဲထုတ်ခြင်းနဲ့ left နဲ့ဆွဲထုတ်မယ်နောက်အလဲကနေဆွဲထုတ်ခြင်းနဲ့လိုအပ်တဲ့နေရာကနေဆွဲထုတ်ခြင်းနဲ့ဆိုရင် mid နဲ့ဆွဲထုတ်မယ်ပြီးတော့ရင်ကိုယ့်ရဲ့ဒီနောက်ဆုံးကနေဆွဲထုတ်ခြင်းနဲ့ဆိုရင်နောက် right နဲ့ဆွဲထုတ်ပါမယ်နောက်တစ်ခုက number character တစ်ခါတလေမှာညီမတို့ရေးထားတဲ့စကားလုံးလေးတွေရဲ့စလုံးအကြီးအတွက်ဘယ်နှလုံးရှိလဲဆိုတာသိချင်တာလေးတွေရှိတယ်အဲ့တော့အခုဆိုရင် ACM 3လုံး110 3လုံး6လုံးရှိပြီ WW ဆိုတော့8လုံးပေါ့အဲ့တော့အဲ့လိုမျိုးကိုကတစ်လုံးချင်းစီဘယ်နှလုံးရှိပါတယ်ဆိုတာကိုရည်တွက်စရာမလိုပဲနဲ့ဆဲခွက်တစ်ခွက်အတွင်းမှာရှိတဲ့စကလုံးရဲ့အရေးအတွက်ကိုရှာကြင်ပါတယ်ဆိုရင်တော့ညီမတို့ပါ function လေးသုံးမလဲဆိုရင် LAN ဆိုတဲ့ function လေးကိုသုံးလို့ရပါတယ်ပ
ပြီးတော့ test ဆိုတာကတော့ collagen နဲ့ fashion ကိုသုံးခိုင်းတာပါဒါဆိုလို့ရှိရင်ဒီမှာမြင်းများချင်းလေးထုတ်လိုက်မယ်ပြီးတော့ရင် LAN လမ်း collagen matrix ဆိုတဲ့နေရာလေးမှာကိုရီတွက်ချင်တဲ့စလုံးကိုဆက်လက်ပြီးအနာလေးထောက်ချလိုက်တယ်ဆိုရင်ဒီမှာဘယ်နှလုံးရှိသွားပြီလဲဆိုရင်၈လုံး၈လုံးရှိတယ်ပေါ့နော်ဒီထဲမှာရီတွက်လိုက်တာက၈လုံးရှိပါတယ်လို့ပြောတာပါဒီမှာတရားလေးရီတွက်ချင်တယ်ရပါတယ်ဒါဆိုရင်မြင်းများချင်းလေးထုတ်လိုက်ပါလမ်းပင်တရားလေးယူလိုက်မယ်ကွလေးပိတ်အနာလေးထောက်ချလိုက်မယ်ဒီမှာဘယ်နှလုံးရှိလဲဆိုရင်22လုံးရှိပါတယ်လမ်းရဲ့သဘောကသူ့ရဲ့ဆက်ကွက်ထဲမှာစပေရီယာအစအားလုံးရည်တွက်ပေးပါရနော်โอเคဒါဆိုရင်ရည်တွက်တဲ့သဘောတရားလေးကိုလည်းနားလည်သွားပြီနောက်တစ်ခုလေးရကြတော့ဘာလေးလဲဆိုရင်စကလုံးလေးတွေရဲ့နေရာမြောက်ကိုရှာကျင်တာနော်စကလုံးလေးတွေရဲ့နေရာမြောက်ကိုရှာကျင်တာဥပမာPADRICK မှာ CD ဘယ်နှလုံးမြောက်မှာရှိလဲအဲ့လိုမျိုးနေရာမြောက်လေးတွေကိုရှာကျင်တယ်ဆိုရင်ဒီမှာ SAR ဆိုတဲ့ function လေးနဲ့ရှာလို့ရတယ် SAR ဆိုတဲ့ function မှာ find text argument သုံးခုပါပါတယ် find text ရယ် within text ရယ် stat number ရယ် find text ဆိုတာလေးကကြတော့ကိုရှာကျင်တဲ့စကလုံးပေါ့နော်ကိုက i ကိုရှာကျင် i ထည့်ပေးရမယ် c ကိုရှာကျင် c ထည့်ပေးရမယ် k ကိုရှာကျင် k ထည့်ပေးရမယ်အလားတူပဲ within text ဆိုတော့ဘယ်ထည့်ကရှာမှာလဲဘယ်ဆက်ကွက်ထည့်ကရှာမှာလဲလို့မေးတာအဲ့တော့ဒီထဲကရှာကျင်နေပေါ့ step number ဆိုတာကြတော့ဘယ်နေရာမြောက်ကနေဆရှာမှာလဲဒါကတော့ဟိုဒါလေးကကြတော့လွယ်လွယ်ကူကူလေးသုံးတာဖြစ်တဲ့အတွက် step number ကမထည့်တော့ဘူးเนาะ okay ဒါဆိုရင်ဒီမှာညီမချင်းလေးထုတ်လိုက်မယ်ဆက်ကြည့်ရအောင် search ပေါ့ပြီးတော့ find text မှာညီမကတော့ i လေးရှာလိုက်မယ် comma လေးထည့်လိုက်မယ် within text ကဒီထဲကပါပေါ့ pn လေးထောက်ချလိုက်ဒါဆိုရင် i ဒီအလုံးမြောက်မှာရှိပါတယ်လို့ပြပေးတာပါเนาะโอเคအဲ့လေးကိုညွှန်ရက်ဒီမှာဘလို့လေးတွဲသုံးမလဲဆိုရင်နာမည်လေးတွေကိုဆွဲထုတ်မယ်ရှေ့ရနာမည်ရှေ့ရနာမည်ရှေ့ရနာမည်နာမည်နာမည်အဲ့လိုနာမည်လေးတွေကိုဆွဲပြီးတော့ထုတ်ချင်တာဒါဆိုရင်တော့ဒီမှာညီမချင်းလေးထုတ်လိုက်မယ်ပြီးတော့အရင်ဦးဆုံးရှေ့ရနာမည်ကိုဆွဲထုတ်ချင်တာဖြစ်တဲ့အတွက် lab ပြီးရင် text ဆိုတဲ့နေရာလေးမှာတရားလေးယူလိုက်မယ်ကောမှာနာမ character နာမ character ကြရင်လေခုနတော့လိုမျိုးဟိုဘယ်နှလုံးယူမယ်ဆိုတာကိုအရင်အတွက်နဲ့မယူတော့ဘူးเนาะဘယ်ထိယူမလဲ။ Nara spacebar ထိယူလိုက်မယ်။ဟဲ့လား။ spacebar ထိယူလိုက်မယ်။ဒီမှာလဲ spacebar ပါတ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 ယ်။အဲ့တော့ spacebar ထိယူလိုက်တယ်ဆိုရင်ဒီနံပါတ်ယူတယ်ဆိုတဲ့အဓိပ္ပာယ်တက်ရောက်သွားမယ်။အဲ့တော့ spacebar ဆိုတာကခတ်တာဆလုံးဖြစ်နေတယ်။သူကတောင်းတာနာမ character လို့တောင်းတာ။နာမ character လို့တောင်းတာဖြစ်တဲ့အတွက်ညီမတို့ဒီ spacebar ဘယ်နေရာမှာရှိတယ်ဆိုတဲ့နေရာမြောက် search နဲ့ရှာလိုက်တယ်ဆိုရင်သူကအဖြေတန်းရသွားလိမ့်မယ်နော် okay ဒါဆိုရင်ဒီမှာတခါတည်းထည့်လိုက်မယ် search find test find test မှာ double quote space double quote comma လေးခံလိုက်မယ် within test ကဒီထဲကပါ query page query page အနာလေးထောက်ချလိုက်မယ်ပြီးတော့ရင်ဒီမှာ auto fill လေးနဲ့အောက်ကိုဆွဲချလိုက်တဲ့အခါမှာ spacebar အထိသူကယူသွားတာပေါ့ဒီဟဲ့လားအလေးကိုပြန်ပြပေးမယ်နော်သူက spacebar ထိယူချင်တာဖြစ်တဲ့အတွက် spacebar ရဲ့နေရာမြောက်ကိုသိဖို့လိုတယ်တကယ်လို့ညီမချင်းလေးထုတ်လိုက်မယ် search ပေါ့အရင်ဆုံးတွက်ပြလိုက်မယ်နော် find test မှာ double quote space double quote comma within test ကတရားလေးခွင့်လေးပိတ်အနာလေးထောက်ချလိုက်ရှစ်လုံးမြောက်သဘောကရှစ်လုံးမြောက်ထိယူမယ်လို့ပြောလိုက်တာဒါဆိုရင်ဒီမှာဆိုရင်ရှစ်လုံးမြောက်အောက်ကျရင်လေးလုံးမြောက်ဆိုရင်လေးလုံးထိယူရဲဆိုတော့သူ့ရဲ့စလုံးလေးအတိုင်းထွက်လာတာပေါ့နော်အဲ့တော့ဒီသင်ခန်းစာလေးကဟုတ်ရဲ့ဒီ data တွေကိုဒီလိုမျိုးတွေဆွဲထုတ်ခြင်းနဲ့လွယ်လွယ်ကူကူဆွဲထုတ်ခြင်းဒါဆိုမေးစရာလေးရှိတာကညီမကြီးဒီလိုမျိုးတူတယ်ဆိုရင်တော့ဒါဒီလိုတွက်တာပြဿနာတော့မရှိဘူးတကယ်လို့မတူရင်ရောမတူဘူးဆိုလို့ရှိရင်တော့ညီမတို့ကအဲ့လိုမတူအောင်တက်လို့ရတဲ့နည်းလမ်းတွေအများကြီးရှိပါတယ်အဲ့ဒါလေးတွေကတော့ညီမတို့ဒီ business agent class မှာဝင်ပြီးတော့မှအသေးစိတ်တနက်မှလာရောက်ပြီးတော့မှတက်ရောက်ပြီးတော့လေးလာတင်ကြလို့ရပါတယ်အဲ့ဒီညီမတို့ရဲ့ဒီ online class မှာတော့သူက business excel course ပေါ့เนาะ business excel course မှာတော့ဒီလိုအခြေခံပိုင်းလေးတွေအစ formula တွေဘယ်လိုချိန်ရတယ်ပြီးရင် auto fill ဆွဲဖို့အတွက် function တွေဘယ်လိုချိန်ရတယ်ပြီးတော့ရင်ဒီလိုမျိုး data တွေကတူနေတာမျိုးမဟုတ်ဘဲနဲ့ data တွေမတူရင်တစ်ကွက်ချင်းတစ်ကွက်ချင်းတွက်ဆရာမလိုဘဲနဲ့အဖြေတွေထွက်အောင်ဘယ်လိုတွေလုပ်ရမလဲဆိုတော့ next step function တွေလည်းအများကြီးထည့်ပေးထားတယ်အဲ့တော့ဒီသင်ခန်းစာလေးကိုလေ့လာရတာလည်းအဆင်ပြေတယ်ပြန်
business exam ကိုအတွက်တကယ်လိုအပ်တယ်ထင်တယ်ဆိုရင်ညီမတို့ရဲ့ class မှာ online class တွေလည်းဖွင့်ပေးထားပါတယ်အပြင်သင်တန်းတွေဆိုလို့ရှိရင်လည်းညီမတို့တယောက်ချင်းစီသင်တဲ့စနစ်နဲ့သင်ကြားပေးနေပါတယ်သင်တန်းကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်လည်းတယောက် join ကိုဖိတ်ခေါ်ပါတယ်ပြီးရင်ကိုယ့်ရဲ့တကယ်ချင်းတွေကိုလည်းဒီသင်ခန်းစာလေးတွေကိုထပ်ပြီးတော့မှသူတို့တွေကိုလည်းသိစေချင်တယ်ဆိုရင်လည်းထပ်ပြီးတော့ sharing လုပ်ပေးဖို့ညီမကတောင်းဆိုပါတယ်အဲ့တော့အခြားသိချင်တဲ့သင်ခန်းစာလေးတွေဆိုလို့ရှိရင်လည်းညီမအလင်းသင်းလို့တင်တင်ပြီးတော့ပေးသွားပါမယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကောင်းမြတ်သောမင်္ဂလာနေ့ရက်လေးကိုပိုင်ဆိုင်နိုင်ပါစေရှင်